မင်္ဂလာမနက်ခင်းပါခင်ဗျာနေပြီးတော့မိုးလေးဝသနဲ့ဆလာပြီးတာညွှန်ကြားမှုစည်းထနာမှာ2023ခုနှစ်နိုဝင်ဘာလ12ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေးဝသတင်းများကိုတင်ပြပါမယ်ခင်ဗျာဒီကနေ့မနက်6နာရီခွဲအချိန်တိုက်တော်ရရှိခဲ့တဲ့အနေဆုံးပူချိန်များမှာနေပြီးတော့ねရန်ကုန်မြို့တော်မှာ22ဒီဂရီဆက်စီရဲ့82ဒီဂရီဖာရင်ဟိုက်ရှိနေပါတယ်မြို့မှာ27ဒီဂရီဆက်စီရဲ့80ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့မနက်6နာရီခွဲအချိန်မိုးလေဝသကြိုးတုန်းမှာဖမ်းယူရရှိတဲ့ပုံအရမင်္ဂလာပင်လယ်အောင်မြောက်ပိုင်းနဲ့အနောက်လေပိုင်းတို့မှာတင်ရတဲ့ငယ်ဖြစ်တော်နေပြီကပလီပင်လယ်ပင်နဲ့ကျမ်းမင်္ဂလာပင်လယ်အောင်တို့မှာတင်ရတဲ့အတင်မှာတင်ကြွတက်နေပါရယ်မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံမြောက်ပိုင်းဒေသတွေမှာတင်ရတဲ့ငယ်ဖြစ်တော်နေပြီကြာဒေသတွေမှာတင်ရတဲ့အတင်မှာတင်ကြွတက်နေတာကိုတွေ့ရပါရယ်မင်္ဂလာပင်လယ်အောင်အချိန်တွေကတော့မင်္ဂလာပင်လယ်အောင်မြောက်ပိုင်းနဲ့အနောက်လေပိုင်းတို့မှာတရရန်နှင်းငယ်ဖြစ်တော်နေပြီကပလီပင်လယ်ပင်နဲ့ကျမ်းမင်္ဂလာပင်လယ်တို့မှာတရရန်တင်တင်မှာတင်တူတက်နေပါရယ်မြန်မာပင်လယ်ပင်မှာလှိုင်းနှင်းငယ်မှာလှိုင်းတင်တင်ရှိပါမယ်လှိုင်းမြန်မာကမ်းရိုးတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပင်တို့မှာ3ပေမှာ6ပေခန့်ရှိနိုင်ပါတယ်ဒီကနေ့ညနေထိခမန်းချက်များအနေနဲ့အရောရှမ်းပြည်နယ်မြောက်ပိုင်းကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးနဲ့မန္တလေးတိုင်းဒေသကြီးတို့မှာတရရန်တင်တင်ဖြစ်တွင်ပြီးရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းနေပြည်တော်နယ်ကယားပြည်နယ်တို့မှာနေရာကွက်ကြားပဲခူးတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကျကျနဲ့အေရော်တိုင်းဒေသကြီးရခိုင်တိုင်းဒေသကြီးနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာစိတ်စိတ်မိုးထစ်ချုံရွာပါမယ်နေပြည်တော်နယ်ဤတို့အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်အမြင့်ဆုံးပူချိန်မှာ33ဒီဂရီဆက်စီရဲ့67ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ဤတဝိုင်းအတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။အမြင့်ဆုံးပူချိန်မှာ35ဒီဂရီဆက်စီရဲ့65ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤတဝိုင်းအတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာတရရန်တင်တင်ဖြစ်တော့မှာမယ်။အမြင့်ဆုံးပူချိန်မှာ34ဒီဂရီဆက်စီရဲ့63ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခမန်းချက်အနေနဲ့ကတော့နေပြီးတော့ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊အေရော်တိုင်းဒေသကြီး၊တနင်္သာရီတိုင်းဒေသကြီး၊ရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်း၊ရခိုင်ပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမှနေရာကျကျမိုးတစ်ချုံရွာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေခင်ဗျာ။